ကုန်းမောင်ခေရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့တိဘောဘုရင်ရဲ့မြေတော်ထိတ်ဆုဖရာကြီးရဲ့ရုပ်ပုံလွှာအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မီဇီမာမီဒီယာကခိုင်မွန်ချူဘလို့တင်ဆက်မှာလဲခုပဲကြည့်ရှုကြရမှာပါရှင်။ဩကာသဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗဒေါသခတ်သိမ့်သောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယကြည်ကျဲမြင့်မြတ်တဲ့တမိုင်းမှတ်တရားတွေနဲ့မွေးဖွားကြည့်ပြင်လာခဲ့သူတိဘောဘီရင်နဲ့မိဖုရားကြီးဆူဖုရားလက်တို့ရဲ့မြေတော်လည်းဖြစ်တဲ့အပြင်လက်ရှိမှာတတ်တော်63နှစ်အရွယ်ရှိပြီဖြစ်တဲ့ထိတ်ဆုဖုရားကြီးခေါ်ဒေါ်ဆုစုခင်ရဲ့ဘဝမှတ်တမ်းတွေဟာအလွန်စိတ်ဝင်စားစရာကောင်းပါတယ်အခုရန်ကုန်ဘောင်ဒရီလန်းလို့ခေါ်တာပေါ့နော်ပါအိမ်တွင်ဆက်မှုလက်မှုကြောင်းကြီးအခုဖွင့်ထားတယ်အဲ့တော့ဖွားမေတို့မောင်မ6ယောက်ကအဲ့ဒီမှာပဲဖွားမြင်တာပေါ့နော်အဲ့ဒီတော့အင်္ဂလိပ်ခေတ်ပေါ့နော်နန်းချပြီးပြီလေအဲ့တော့ယရနာဂေရီကနေပြီးတော့ဒီဗမာပြည်ကိုပြန်ရောက်လာပြီးတဲ့နောက်ပိုင်းဘွားတော့ဒီလေနိုင်ရဆန်သွားပြီလေဖွားမီတို့9နှစ်လောက်ကြာတော့ဟိုရန်ကုန်ကနေပြီးတော့မန္တလေးကိုပြောင်းကျင်တယ်ဆိုပြီးတော့မေတော်ကဒီအင်္ဂလိပ်အစိုးရအင်္ဂလိပ်အစိုးရဗိမဲ့လို့ဒီတိုင်းမင်းကြီးတွေဘာတွေလောက်နဲ့မရဘူးဟုတ်ဘယင်ကံအထိတက်ရတာပေါ့နော်အဲ့တော့ဘယင်ကံချုပ်ကိုအဲ့ဒီအထိစတင်ရပါတယ်နော်အဲ့ဒီဖာမီရိုမန်လေးကိုပြောင်းကျင်တော့အဲ့တော့သူကအဲ့တော့မဲတော်ကဘယ်လိုစာရေးလဲဆိုတော့နန်းတော်ကြီးကိုတဲ့လွန်းတယ်တဲ့အဲ့ဒီတော့တဲ့မန်လေးကိုပြောင်းကျင်တာပေါ့နော်ဆိုတော့ကိုမိဘကအဲ့ဒီမှာနန်းဆောင်ခဲ့တော့သူလွန်းပါတယ်တဲ့ဆိုတော့အဲ့ဒါနဲ့အင်္ဂလိပ်တရားလည်းအခွင့်ပေးလိုက်တာပေါ့အခွင့်ပေးပြီးတော့တစ်နှစ်လောက်အဲ့တော့ဖာမီရိုကလေးဘွားနဲ့နန်းတော်ထဲမှာသွားသွားပြီးတော့ညနေဆိုလို့ကစားကြတာပေါ့နော်ကစားကြတော့မေတော်ကတော့ဒီရှေးနန်းစဉ်အလိုက်ဒီမင်းသမီးလိုပဲဝစ်ပြီးတော့သူကနန်းတော်ကိုသွားပါတယ်နော်အဲ့ဒီပလင်ကိုလည်းကတော့ကြရပါတယ်တိဘောဘီရင်နဲ့မိဖုရားဆူဖုရားလက်တို့ရဲ့သရုတ်ထသမီးတော်မှာမွေးဖွားတယ်တော်ဖုရားကြီးထိတ်ဆုဖုရားကြီးတော်ဖုရားတော်ဖုရားငယ်တော်ဖုရားလေးထိတ်ဆုဖုရားတွေစတဲ့တားတော်သမီးတော်6ပါးအနက်မှာထိတ်ဆုဖရာကြီးဟာမေတော်ဖရာနဲ့ပုံမူနီးကပ်သူလည်းဖြစ်ပြီးမေတော်ညှိုးငယ်လွမ်းဆွတ်တဲ့အချိန်တွေမှာအားပေးနှစ်သိမ့်ပေးလေးရှိတဲ့ထိတ်ဆုဖရာကြီးရဲ့စိတ်နှလုံးကတော့တန်မဏိလိုမာကျောတဲ့သဘောကိုတွေ့ရပါတယ်။စိတ်တက်အလွန်မာကျောပြတ်သားတဲ့ဆုဖရာလက်ရဲ့တွေးကိုထိတ်ဆုဖရာကြီးစီမှာကျမတို့တွေ့မြင်နေရပါတယ်။ဘယ်အချိန်မှာအလုဆာတော့ဖရာကြီးဆုံးတော့26နှစ်ဖွားမေက25နှစ်တော့ဖရာကြီးဆုံးတာနဲ့ဖွားမေကအလုချာတော့တာပဲ။အားလုံးအလုထွက်ရှာရတယ်ဖွားမေကိုကိုင်းကိုကြောင်ကြီးရေဒီပင်ဟာတော့ဘာမှမပြောနဲ့တော့စုစုကိုအောက်တန်းစီ120ပဲရှိတယ်အောက်တန်းစီပေးပါမပေးနိုင်ဘူးတဲ့စောစောပြောထားပြီးမဟုတ်လားတဲ့စုစုကတဲ့ experience မှမရှိတာတောင်ကိုကြောင်ကြီးဘယ်သူမှ experience မရှိဘူးလို့နော်အလောက်ကကိုယ်ကိုတင်သွားတာလေအခုကိုကြောင်ကြီးကိုတောင်းနေတာအောက်ဆုံးအကနေတောင်းနေတာလို့မပေးနိုင်ဘူးမပေးနိုင်တဲ့နေပြီးတော်ပြီးဆိုပြီးတော့အဲ့ဒီမှာသူတို့ဝင်ကြီးအိမ်ဆိုတော့ဖိတ်ဖိတ်တောက်ပေါ့နော်ဖွားမီတို့ကတော့မွေးနေပြီလေညှို့ပန်းလာပြီလေအဲ့တော့ခါတိုင်းအဲ့ဒီတော့ရင်တန်းမှာအနာဆုံးကအဲ့ဒီအချိန်ပဲသူမကိုတချို့ကအင်္ဂလိပ်ကိုလိုနီဘက်လိုက်တယ်လို့ထင်မြင်မှုတွေရှိခဲ့ကြပါမိဖြတ်တန်းလာခဲ့တဲ့သူမဘွားရဲ့အထွေကြုံတွေအရာတော့သူမရဲ့သဘောထားတွေကသဘာဝကျနေပြန်ပါတယ်သူတို့ဘယ်လိုမြင်လဲတဲ့လူတို့ကရောတဲ့ဒီနေ့အထိသူတို့ဘယ်လိုရှင်တို့အမြင်ကတ်တုံးမယ်လို့ပြောလိုက်တယ်လေသူတို့တွင်းသွားတယ်တွင်းလေရှင်တို့တော့မုန်းတာလည်းရှိတယ်လို့ခင်တာလည်းရှိတယ်လို့ကျမဘိုးတော်ဘွားတော်တွေကိုနန်းချတာလို့နန်းမချခဲ့ရင်ကျမတို့အခုထိနန်းတော်တွေရှိမှာလို့နော်ရှင်တို့နန်းချလိုက်လို့ဒီမှာပဲပြောတာနန်းချလိုက်လို့ကျမတို့တွေဆင်းရဲနေတယ်ဘယင်မျိုးဆက်အနယ်တော်တယောက်ဖြစ်နေပြီမယ်ဘဝရဲ့အနေအမြင်တွေကိုရင်ဆိုင်ကြော်ဖြတ်လာပြီးရဲ့နောက်မှာလဲသူမဟာပန်းပန်ရက်ပါမယ်American Embassy ရဲ့ Assistant Librarian စီခေါ်နေတယ်မင်းသွားလျှောက်တယ်အာဘာကြီးမော်ဘာကြီးမော်ရဲ့လို့အခုသွားတယ်အာအခုတော့မသွားခြင်းဘူးလို့ဒီမှာအင်းကအဝတ်စားနဲ့ဆုပ်ဆုပ်နှုံနှုံနဲ့မသွားဘူးလို့လက်ပြန်ကြမှာအလှပြင်ပြီးတော့သွားမယ်အေးအေးတဲ့မင်းသဘောမင်းသဘောတဲ့မင်းရမှာပါတဲ့ဆောင်းနောက်တနေ့ကျတော့ဖလှလှပါပါပြင်ပြီးတော့သွားလမ်းတဝက်ကျတော့မိုးတွင်းကြီးလေလမ်းတဝက်ကျတော့မိုးတွေရွာချလိုက်တာတကယ်ကြွဆုပ်ဖြစ်သွားတာအဲ့တော့ဖွားမေလေးတော်စင်ဝင်အောက်ကလေးတစ်ခုကိုဝင်လိုက်တယ်စဉ်းစားတယ်၃နိုင်ထိုးပြီး5ဆိုလို့ရှိရင် American Embassy ကပိတ်တယ်၃နိုင်ထိုးအိမ်ပြန်အဝတ်စားလဲရင်ဘယ်လောက်ကြာအောင်လဲနော်တခါဘတ်စကားတွေကကြာရင်
เนี่ยพี่มาตัวเล็กๆนี่ได้สรุปทีนี้เลยจะสรุปพี่นี่ละอินเทอร์วิวอ่ะตัวใหญ่ที่ฟอร์เรนอินเทอร์วิวอ่ะฟัสอิมเพรสชั่นอ่ะลงเยอะที่สุดเต็มไปด้วยเลยโกโก้มาพี่เนี่ยนักข่าวนี่ป้านี่ได้บารีนี่ได้บ้ามาเทนเนี่ยก็วันนี้ก็ต้องนักข่าวเล็กๆนักข่าวนี่เลยเนี่ยสู้ก็อยู่ในไลน์อ๋อเราไปด้วยมาพรีเซนเตอร์เบอร์เว้ยเตะจ้าเลยอังกฤษได้ก้าวมาไหมนะสรุปอะไรกันเส้นสายเลยโอ้โกโก้ตัวกันไปสู้ๆนู่นนู่
Tujuan elu nama dia mati ni so tu aje ni dia tiada. Please go in le. So lah paham ya ye, tau. Tuh ye, pepe tau ni le. Wah, jangan you ni biro tua lah bo. Tua lah, tengah knock lo biro win. Macam mana lo so lah? Yes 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 so lah. Lo paham ya mati ya ni. Tuh ye etiquette kali. Time malu, kui mana biro mati ya. Ada lo. Please take your seat. This, Pommy, I'm sorry. I'm looking like a drowned rat. Just on that dude. So, you have the word, Jalu. No. Please sit there. That time, what is your experience? I have no experience. But you speak good English. Your English is very fluent. I'll appoint you as a assistant librarian. I'll write a note to the director. A director, like American Majili. So, Bama, take chat. Pommy, ya, budu bawa mana mati sejamu. Yo, lu ni ne. Wen lai dah boleh. So, pergi lai dah. Tu yang sahaja malay. Dear Mrs. Graham, director. So, this young lady, she's very smart and her English is fluent. Please give her an appointment of an assistant librarian. Ha? Ah, wen tak lai dah ni, tak kahre ni. Ujung ni, emak dua dah pikir ya tu lo. American Embassy cari, eri dua dah lonji a cakap, you know, biar dua lah. Chechen appointment next day. Please report for Judy tomorrow. Tagale, Tumai, Dinyai Naka, Agam Murija, Dale Kanzayare Jarilo, Jongji Boya, Jam Yarile, Shini Bari. Gay, Kura tomorrow, take Dugani, Dale Yongtajia, Ama. Tadaminga, Oshigere, take Supiajiha, Lashi Chaymaro, Tamipitu, Dodi, we can head to Tadana Nemi, Dreama, Nita, Yashibari. Jenjat eh luna mubuah rigani yang terlagir eh tesu piaji ha, aku cemaroh piaji dia ini mah piomui ni babi. Ko oban embang lene nebiro, canjang le nebiro piaji ane ne luna intan ane bawa, nado cang obiat tu baru pian pian jenye bawa, canda le cang leu mabeu, siapa le hari we tangaror le we jim, tu tu pian mom ne, aku mom yang aku tuam lah. Malay itu amla, eri hua, boroye, naunojiye, hua, temiga le. Tahu cakap ni so, melaya on Dewi si labiro, labiro, pahmi, biasalah, ni aw, kawam po. Hawaii ane minyure, nainga ini petapi, pemuncen macam tu ikhaya le, jengsuri cha, nainga ini go lomwa lokayan, sanam shibu lo sobi me, nainga itu akangzong ni pesi jenye, segi boda. Pidure itu agak sah ni pihak sejene, begini tu dah apa cedok, tu maha jadi lihat sini barai. Saya wensah lah, boh. Saya wensah le, ada hulur dalam dia lagi le. Hulur apa le? Chandra solusi nengai jangti le. Topia solusi le, sekeka hari ti le. Topia le sura biom ni le. Pamiya balai sura, di ko di biaya cunya me aching ha. Tuh itu tan yuri pih setak gupih lah, no? Jepang ke, English ke kapian ni ni lodo ari. Taka pasal belak ke, taka bujuk tan sui ke. Pamiru bama biji hal, no? Tuh tan ye ye ni pih ni ragu aku mana ni pih doa lah. Tercium lah, era cuma sega balai so, nengah ye gom lucing. Gom mau aje ha, di bumi di bumi ni di tercium. Dah domi, osuran ni, wembi orang kahre, dekah pun orang leti ni payitola. Tui anal, nado hawa, elu obi orang tercium topialia hawa, kod ni le, dekah ni dekah tu ro signal piara le, elu dekahin doa, eli sura, topialia tangga amianso, elu angsi, elu warden kah sulai de, elu kahre leti ni payitola, payitola elu ni di balai, thamu ala balam diu, kora. Sedah, tapi lo dulu awal ni. Tapi kami itu time dia, hodang mana we, elah sura tapi le, hodang mana, elah kau dua lo, elah
ดอกเชลีก็ปะโซเนี่ยเอาตัวละเอาตัวไปแล้วไอ้มาถ่าหมูอ่ะดูดูปะโซมาเลยดอกเชลีเปียวเปียละเนาะมาเลยแต่เขาดอกเชลีปะสัตเขาเลยดีมาตุ้ยดีช่วยเนี่ยละน้าดอกไอ้ถ่าหมูอ่ะดอกเชลีเจ้าหนี้เป็นตั้งเงี้ยจริงเพี้ยนเลยกันดอกเชลีเปียวเปียละเนาะไอ้ดอกพ่อเมียไอ้ดอกตุ้ยเปียวเลยเลยตอนนี้ทางชาไล่เดี๋ยวนั่งกันจี จ้าเลยมาจ้าจิ๋มเว้นแล้วเว้นจิ๋มเนาะไอ้เราโก้หันเนี่ยโก้มีตาสูเลยโก้มีตาสูจ้ามาเย่เนาะปีนยาเย่จ้ามาเย่ดาวเวลูลาเลยป้ามาลาบีรอมาสวยเนี่ยคู่สวยเนาะเพราะว่าเนี่ยเว้นจิ๋มโก้ตัวมาหาเย่เย่เว้นเว้นยังใส่แม่ตัวเป็นเนี่ยชินีบาบีใส่จ้ามาจ้าตัวเป็นเด็กเป็นเบียร์ยาโก้มาชอบมาเป็นจ้าเด็กตัวมาหา อาตั้งอยู่ในมัมยาเอาจ้ามาตั้งส่วนนี้เสียบ้างเป็นประมาณรู้เองเราสองเมื่อตีบ่เป็นเนี่ยสูบยาละตัวเองมีรอที่สูบยาจีฮะอาคู่ใช่มารอพ่อเมย์ขอจอดสูบเข็นนี้เนี่ยเป็นตัวมาบัวกูปองพอยเชื่อเสมอว่าจะเช่ามาเลยอาข้าขึ้นจังกันแล้วเชื่อเขานั่งพิลีริกูเปลี่ยนเลยเปลี่ยนเนื้อมาบ้างจะมารู้นี่เนี่ยเลยใช้สูบยาจีเปลี่ยนเลยทำไมเนี่ยก็เจ้าหน้าริกูมันตายเนี่ยจีสี่เจงกูมันจังจริงไรเปียเสียง